Goya Pak. Mega Kusiyo Di Megingani Mega Tampiyu Deganang Damanang Dan Temudana Nisa Rupanang Mega Kusiyina Kusiyo Megingani Meging Daya Dasek Nabadu Di Mega Tampiyu Deganang Mene Simpe Pikungo Damanang Sasi Sirdik Daya Du Alagau Dan Temudana Nang Tu mega mega tampil udah jam cikungo, rubah nasa sih sayur tu ala kaum, mega bisina mega bisi ada di pin, bisa yo jisu biu neng ni ho di pi, biasa ngah ho dom utara, lagu si siaramnya kan, mega sudah lang beda, lang suruh lang, yo yo dua lang ha. เออสัญญาเนี่ยกูยောက်ออกปุ๊บส่งดาบ่สรุปเว้ยเมฆมีเดเตียะเนี่ยก็เลยเว้ยกูเนี่ยอตุရှင်เว้ยเตียะเนี่ยกูสัญญายောက်สัญญาอายุยောက်เออปุ๊บส่งดาเว้ยเออที่ล้างหามากลางกลางน่ะမျိုးสิเดตะชู่ล้างนี่ก็ญัติเลยล้างมาพี่รอโหต้องตะเนี่ยดิสิเดเนี่ยแล้วพูดาเว้ย แต่เจ้าล้างนี่ก็เลยลุยาမျိုးอยู่อ่ะยောက်ออกปูดาเว้ยอีกแล้วล้างหาหนึ่งမျိုးสิดูเว้ยเมฆอมีย่ะเลยเตย่าก็เลยก้องเนี่ยเตย่าไม่ก้องเนี่ยเตย่าน่ะမျိုးสิပါတယ်မก้องเนี่ยเตย่าก็เลยเจ้าเสียก้องไล่ตาไม่ษาเดชิเมฆก้องเนี่ยเตย่าก็เลยจีนัสเสียก้องไล่ตาตัมมาเดชิเมฆก็แล้วอารมณ์โหเมฆที่ฉันที่ฉันน่ะป้าสิပါတယ် ဒါကြောင့်ဒီမက်ကပစ္စည်းကိုလမ်းနဲ့ဥပမာပြပြီးတော့လမ်းမှာမိမိတဲ့မိမိအပေါ်သွားတဲ့သူတွေကိုဆံရရောက်အောင်ကောင်းတယ်ကောင်းလမ်းကကောင်းရရောက်အောင်မကောင်းလမ်းကမကောင်းရရောက်အောင်ပို့ဆောင်တယ်လို့ပဲအဲ့ဒါလို့မိမိနဲ့အတူဖြစ်ဖက်တရားတွေကိုပို့ဆောင်တတ်သောကြောင့်မို့လို့မက်ကပစ္စည်းခေါ်တယ်လို့ရှင်းစရာတော့များကလေမက်ကပစ္စည်းရောပကတိလမ်းလူရာမြင်းကိုဆောင်စွမ်းပြီးနေတတ်ပြီးကျွယ်သူ โยโยนังกะโลยายอกตัตติสิดโลเวเวเวตกะผิดเณหุเวเวตกะผิดเณหุกิสสาอายุโลยาจุงอองโกสอมไหนโดตัตติจุจิงเจสุจุตตะโลแม่เกนสนะบะเบสิเตยาติอาทิปุคคุตตะวะตุงามะโนเตยะตะโบตาทีสาสิบาลีตะกาอิติหิโด ဥစ္စာပြနာပြီးပြီးမှလည်းညလာဝိနေတိတိတော်မူသောမြတ်စွာဘုရားကိုဝန္တာမိဂုဏ်တော်ထုံမှန်ဘုံတော်မှန်လျက်ချီးမွမ်းတော်မနာပဏာမျိုးကျိုးလက်အုပ်မွေးရေရှိခိုးကတော့ပါဤဖျားသာသနာ့ဘုရားသာသနာ့ဘုရားဒေလောဟောနိုင်ဖို့ဆိုတဲ့ဥစ္စာမလွယ်ဘူးเนาะတပည့်ညံတော်ကြီးနေမှာဟောတော်မူနေတာပြီးတော့ဒီမက်ကပစ္စည်းဆိုတာဟာအဲတံမာဒိဋ္ဌိကောင်းတဲ့အယူကောင်းတဲ့အမြင်ကောင်းတဲ့အသိဉာဏ်တံမာသင်
ตมะวายามะลุงนาวิริยะก็เลยก้องดาเว้ลุเตตมะตติตมะตมาติตติยะก็เลยก้องดาเว้ตติยะเด้ตมะตมาติก็เลยเตยพี่รอปี้จีนี่ดาเว้เตียก้องเนี่ยตั้งก็เลยดิโลแม็กกินดิสิแม็กกินสิบบาสุดาจากูจาบ่ครับสิบบาสิเด้มะก้องเนี่ยนั่งก็เลยดิโลบาเว้เอไม่ซาได้ที่เอไม่ซาวายามะไม่ซาติงกะบะไม่ซาตมาติเนี่ยตูก็เลยสิดาเว้มะก้องเนี่ย ပြီးတော့ဒီထက်ဘုန်းကြီးကနေ့ဥဒေပြီးတော့ပြောဖို့ကသမ္မာဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိတို့ဥဒေပြီးတော့ပြောမယ်ဒါဟာလောကအရေးအကြီးဆုံးဖြစ်နေတယ်ပြီးတော့သမ္မာဒိဋ္ဌိကမိစ္ဆာဒိဋ္ဌိနေရာမှာပယ်လိုက်လို့ရှိရင်သမ္မာဒိဋ္ဌိဖြစ်တာပဲမိစ္ဆာဒိဋ္ဌိကလည်းဘယ်လောက်များကြီးကျယ်နေတယ်လို့ဆိုတော့ဒီပရမအတ္တ
ตัมมาทิฏฐิก็ไม่สาทิฏฐิก็แหละตะโลก็อยู่นี่เหมือนกันตัมมาทิฏฐิก็แหละไอ้นี่อัตตะไม่ใช่กูปรมัตตอัตตะอมตะตะโกจิได้อัตตะสุดาไม่ใช่กูตัมมาทิฏฐิก็ไม่สาทิฏฐิก็ขันธ์กูได้มามามาทิฏฐิก็ไอ้นี่อัตตะไม่ใช่กูเตยาตะโลนี่ล่ะใช่ดิอัญญาลัญญ์นี่ล่ะแต่กูเตยาจริงๆนี่ล่ะนั่นแหละสิเนาะไม่สาทิฏฐิก็ปรมัตตอัตตะสุดาอมตะตะโกจิปรมัตตะอโลอมิ้นบาเป้อสวนหลุนบาเป้อัตตะตัวโลกูไล่เสิมได้ต
ตุตบาวะอันใดผิดนี่จ๋าบ่อัตตะบ่สิบ่ฮู้เดี๋ยวรู้แต่กันชีวะอัตตะก็ขณะโลตะกูตะกูเด้อัตตะก็วิญญาณก็บะมาก็เล็บยาก็เอ้อดิรู้เอ้อดิรู้ပြောนี่จ๋าเด้อัตตะกูชีวะอัตตะรู้สุดเลยไอ้ชีวะอัตตะก็ธรรมะนี้นี่ก็ไม่สิบ่ฮู้ยุคนั้นตุตบาวะอันใดน่ะสิถ้าชีวะอัตตะบ่สิบ่ฮู้เด้อก็เนี่ยเด้อก็เนี่ย ဒီပထမဆုံးဒီဒီဒီတက္ကပါတက္ကပါဟာပြည့်ရပါတယ်အချင်းကြလို့ရှိရင်ပြည့်ရပါတယ်အမှန်တန်ကြာသွားလို့ရှိရင်ဒီကပါကြီးကခုခွန်ကြီးတို့နေတဲ့မြေကြီးနဲ့တကွာအရာဝတ္ထုတွေကပြည့်ရပါတယ်အမှန်တန်ကြာသွားတယ်ပြီးတော့အဲ့ဒီပြည့်တဲ့အခါမှာဘယ်လိုပြည့်တယ်လဲဒါသိသိကိုကောင်းတယ်ခွန်ကြီးတို့တရားတော်ကဒီဆုံးဆုံးနဲ့နဲ့ပါ ကဘာပြတ်မယ်လို့ဆိုတော့ကဒီတကဘာထဲတွင်ပြတ်တာမဟုတ်ဘူးဟုတ်အိမ်တဲ့အိမ်မီးလောင်လို့ရှိရင်နိစရာအိမ်ဒီအကုန်လုံးမီးလောင်တယ်လို့ပဲကဘာမီးလောင်တဲ့အခါမှာဒီတဲ့အိမ်ဒီတကဘာထဲမီးလောင်တာမဟုတ်ဘူးကလေးတသိမ်းလောက်ကဘာဘောင်းကလေးတသိမ်းလောက်မီးလောင်တယ်အဲ့ဒီမီးမလောင်ရင် ဘာဖြစ်နေတုံးလို့ဆိုတော့ဒီကဘာကြီးထဲမှာမိုးကြီးတွေရွာလာမိုးတွေကမိုးမနာအမနာကောင်းတဲ့လက္ခဏာရှိတယ်မိုးကမိုးကြီးရွာတော့ဝမ်းမြောက်ဝမ်းသာနဲ့စိုက်ကြပြိုကြကြီးတဲ့မျိုးစေ့တွေအကုန်ထုတ်ပြီးတော့စိုက်တာပဲစိုက်လိုက်တော့ကဒီတစ်ဖြည်းဖြည်းအပင်ကလေးတွေပေါလို့နွားတွေဘာတွေစားလောက်ပြီးဆိုတဲ့အချိန်ရောက်တဲ့ ဒီမျိုးအွာတွေပေါ့ဉာဏ်စဘာပင်ကလေးတွေဆိုကြပါစို့ကောက်ပဲသိနံပင်ကလေးတွေအဲ့လိုရောက်တဲ့အခါမှာတစ်ဖက်မှာမိုးမကြတော့ဘူးဒီဒီတတ္တဝါတွေရဲ့ကံကအင်မတန်ဆိုးလာပြီဆိုလို့ရှိရင်ကဘာကြီးပြတ်ပေးရတယ်ပြတ်လို့ပြတ်တာတတ္တဝါတွေကံဆိုးလို့ပြတ်တာနော်အလကားပြတ်တာမဟုတ်ဘူးတတ္တဝါတွေကယုံမှလုံးလို့စိတ်နေစိတ်သားတွေရှင်းညာညာလုံးလို့ပြတ်တာနေဦးအဲ့ဒါလို့မပြတ်ခင်ဈာကဘာပြတ
ကဘာကြီးတခုလို့အပြည့်မျိုးမဟုတ်သေးဘူးအမှန်တန်ဆိုးလာပြီဆိုလို့ရှိရင်လက်လက်တွေအမှန်ကြီးကျယ်အမှန်ကောင်းတယ်ဒီတဖြည်းဖြည်းခုခုခုနှစ်ဆယ်ငါးနှစ်တန်းလောက်တတ်မှတ်ကြတယ်တဖြည်းဖြည်းအသက်တန်းတွေဆုတ်အောင်မယ်ဆုတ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 ်သွားလိုက်တာဒီအာဟုလိုများတယ်လို့အဆုံးမြန်တယ်အာဟုလိုများတယ်လို့တော့ပဲဒီနှစ်နေကအစီအောဇာညံ့တယ် အဲ့ဒီဟာတွေစားရတယ်လို့အတဏ္ဍာငါဆုတ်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 သွားတယ်။နားလည်ပါစီနော်ရန်ဆုတ်တာမဟုတ်ဘူး။အကုသို့များသလောက်တတ္တဝါတွေရဲ့စိတ်နေစိတ်ဓာတ်တွေရုပ်မှားသလောက်ဒီခန္ဓာကိုယ်ရဲ့ဒီခန္ဓာကိုယ်ထဲကဖက်တဲ့အငွေ့တွေကမကောင်းသလောက်ဟိုမိုးတွေပါတွေကမကောင်းရဘူး။
Eri mode bari dema yua adi sayu ya de kau bedi nanti si oza nyang biye nyang nyang biye nyang Eri si oza nyang de sa dau di sa ya de ta dawa di ma ada naha so kuara yang so dama hoku jadi lu lebe ga di deng ta dawa di nyang ni de punya tua me te yau ne yau nyang na kisa mi siu amnya su nyang la ya tua me nyang le amnya su le ku nyang la de te fiye yau di so de ဆုတ်တာကရမ်းဆုတ်တာမဟုတ်ဘူးမိုးလေဝတာကစပြီးတော့ကောက်ပဲတိနာအစီဩဇာတွေပါဆုတ်တာအဲ့ဒါနဲ့တပြည့်ပြည့်ဆုတ်လိုက်တာအဲ 80 သုံးပါးစလုံးနဲ့နက်နက်ဆက်သွဲတတ်ဟန်တူပါတယ်အဲ့ဒီကမှာလူတွေသိလိုက်ကြတာမပြောနဲ့တော့အဲ့ဒီသိတော့ကတချို့ကြောက်လန့်ပြီးတော့တိုးတဲ့ပါတဲ့ဆွဲပြေးပုံနေကြနှစ်ပေါင်းအတော်ကြာတော့မှပြန်လာတော့ဟာတို့ဆွေမရှိဘူးတို့မျိုးတွေသိကုန်ကြပြီကြမ်းတဲ့လူတွေကခိုးကလည်းဆွေမျိုးမတော်တူကလည်းဆွေမျိုးမတော်တယောက်တယောက်သိပြီးတော့မေတ္တာရှိသွားကြဗျာယော ကိုယ်စီတာလဲကူစာသူ့စီတာလဲကူစာမေတ္တာကသိကြီးကျယ်သွားကြတယ်ဘာလို့လဲသိကုန်ပြီလေဆွေမျိုးတွေသိကုန်ပြီကြာတဲ့သူတွေကဆွေမျိုးလိုပဲတကယ်သူ့ပစ္စည်းကိုပစ္စည်းမခွဲကြဘူးမေတ္တာများလာလိုက်တာအဲ့ဒီပြန်တက်ပြန်ပြီဆယ်နှစ်တန်းကတဖြည်းဖြည်းအသက်20တန်း30တန်း လူတွေကနတ်များတဲ့ကိုအသက်ရှည်တယ်။ဒလုံးကြီးနဲ့တဖြည်းဖြည်းတရားရော့လာပြန်ကြသွားပြန်ရော့အဲ့ဒါလို့ဆုတ်ကတက်ကအစုံကိုအန္တရကတက်ကလို့ခေါ်ပါတယ်။ကြာကကဘာကြီးမပြတ်ခင်ကြာပြတ်တဲ့ကတက်ကလို့ခေါ်ပါတယ်။အဲ့ဒါလို့တံမျိုးကိုဘယ်လောက်များလို့ဆိုတော့ကို 60 လေးကတက်ကြတော့ခုနကမိုးကြီးတွေရွာလာစိုက်ကြပြိုးချနွားစားလောက်တဲ့အခြေရောက်တော့တပတ်မှမိုးမကြဘူးစိုက်တုံးကလည်းပဲဒီအမှန်တော့ဝမ်းသာဖြစ်ပြီးတော့မျိုးရောအဲဒီစားဖို့ရောအကုန်လုံးထုတ်ပြီးတော့တိုက်လိုက်ကြတာဒီမှာတပတ်မှမိုးမရွာတော့ဘူးအဲ့ဒါလိုမိုးမရွာတဲ့အချိန်လောက်ရောက်တော့သူတွေကငတ်ကြတော့မှာမဟုတ်လားငတ်ရတယ်ဒါပေမဲ့ ဒီလိုကဘာကြီးပြတ်တော့မယ်လို့ဆိုတော့နှစ်ပေါင်းတသိန်းလောက်ကနေပြီးတော့နတ်တွေပြည့်ကျော်ကြတယ်အတင်းတော့နှစ်ပေါင်းတသိန်းလောက်ကြလို့ရှိရင်ဒီကဘာကြီးပြတ်လိမ့်မယ်ဒီကံမောစရနတ်ကြီးကနှစ်ပေါင်းတသိန်းလောက်ကဘာကြီးပြတ်လိမ့်မယ်မေတ္တာပွားကြဒီလိုမနေရနဲ့ပြတ်လိမ့်မယ်မိဘများကိုပြည့်စုံလို့ပြေးကြလူကြီးသူမတွေကိုလေးစားကြနဲ့ပြည့်ကျော်ထားတာဖြစ်တော့ကဘာကြီးပြတ်မတဲ့လို့ဆိုကြတ
jalu. Tiada di bari atau jalu. Amnya juga sanya jale. Saya biro, tapi orang zaman jalu nabi jauh nabi zaman tak bualu tiada jale. Elu ne di kawan mabie kengle ka biro. Amnya juga luri ha. Di oh demam biro jauh jale. Tadi sana kali tapi di lubuwa jauh lubuwa ka kudore biu zaneya nabi jauh tapi ulebe nabuwa ka zaneya ne. Tadi sana yo bari yo agung lo. อเมสุหะเปมะบิยောက်จาเดอกุโตดิอมตันจี้เดตูดิก็တော့မပြတ်တဲ့ကဘာမှာช่วยပြီးတော့ဒီอกุโตโจမရဲခံရပါတယ်အမတန်ရှင်းတယ်เนาะအဲ့ဒါလို့အနေအချင်းဒီပြတ်တော့မယ်လို့ဖြစ်လာလို့တတ္တဝါတွေလည်းဇန်တွေဘာတွေရကြလူတွေလည်းနက်နက်ပပလောက်တတ္တဝါလေးတွေကလူလောကကြီးထဲမှာရှိတော့တယ်အဲ့ဒီအခါမှာဒီနှစ်ခုမြောက်နေပေါ်လာတယ်ပထမနေတစ်စင်းက 3000 အတိုင်းဆွဲ
ญาณนี่จ้ะดุติยาเนรสิ้นบ่ล่ะเนี่ยไม่ရှိဘူးปู่ไล่ตามาเปล่าเนี่ยတော့ไม่เปล่าเนี่ยတော့ญาก็ไม่ရှိတော့ဘူးตัวนู้นเนยี่เสร็จถั่วนี่แหละ 20 ညင်ငယ်ရေ6ညင်လေးပြောက်ဤ၃မြောက်၄စင်း၅စင်းအစထတတ္တမနေပေါ်ထွက်ခြေတော်နောက်၃မြောက်နေတစ်ခုထွက်လာတယ်ညင်ငယ်မကဘူးမြစ်ကြီးတွေ၆ပြီညင်မြစ်ကြီးတွေပါ၆ပြီအေယာဝတိမြစ်လို့လို့ပါ၆ပြီခင်ဗျာမြစ်ကြီးလို့လို့ရေတွေ၆ပြီနောက်အိုင်ကြီးဆိုတဲ့ဥစ္စာဟာမြစ်တယ်ပဲသာသေးတယ်ဟိုဟိမွန်တာမှာရှိတဲ့အိုင်ကြီးတွေတတ္တယနေစတုဒ္ဒနေပေါ်လာရင်သူတို့၆ပြီ နောက်တော့ပင်စမနေတို့ဘာတို့စက်ကြဝလာတောင်ကြီးတွေပါတယ်မိဖို့ထားနေပြီပြူလို့လို့ပြူလို့လို့အခိုးထားနေပြီနောက်တော့တတ္တမနေပေါ်လာတော့မိလျံနေထားပြီးတော့အကုန်လုံးမိလောင်တာပဲတောင်ကြီးတွေပါမိလောင်တာပဲတောင်ကြီးတွေမိလောင်တော့ကြောက်တောင်ကြီးတွေဟာကြောက်ခဲတွေပါမိစာဖြစ်ပြီးတော့မွမွကြီးပြီးတော့ပြားကိုဖြစ်ပြီးအဲ့ဒီပြားတောင်မှမိလောင်လို့မအကုန်လုံးကွယ်လာတယ်ကဘာကြီးပြတ်သွားတာပဲဒီဘုန်းကြီးတို့ဘုန်း
ပြက်နေတာဟာဘယ်လောက်ကြာတယ်တုံးလို့ဆိုတော့ဟိုစကားပြောတော့ပြီးလွယ်ပြက်နေတာကလူတွေနေတဲ့အချိန်လောက်ကိုကြာတယ်ဆိုတော့ဘောအင်းတနာယီဆိုတော့ဘောတနာယီဟာအဲလူတွေနေတာက 15 မိနစ်ဆိုရင်ပြက်နေတာလည်း15မိနစ်ကြာတယ်နောက်တော့ပြက်တဲ့အတိုင်းပြီးပြီးတဲ့နောက်ကိုအဲကဘာပြူမိုးရွာပြီးတော့ကဘာကြီးပြုတ်နေတဲ့ဥစ္စာက15မိနစ်ကြာတယ်ဟိုတနာကြီး၄ဘုံပုံတာပဲပြက်တဲ့အချိန်ကတနာကြီး၄ဘုံပုံရင်တဘုံစားတော့ကြာတယ်အကြာကြီးပြက်တာပါပြက်ပြီးလို့ပြက်ပြီးတဲ့အတိုင်းကိုပဲခုနကဆင်ကားမိနစ်ဆိုတာလို့ကဘာရဲ့၄ဘုံတဘုံတော့ကြာတယ်အဲ့ဒီလို့ ပြက်ပြီးလို့ပြက်တဲ့အတိုင်းကိုဘာမှမလုပ်သေးပဲနဲ့ဆိုပါတော့အိမ်ကြီးတစ်ဆောင်မိလောင်နေတဲ့ဥစ္စာမိလောင်ပြီးတော့နောက်တာအိမ်လေးမဆောက်တဲ့နဲ့ဒီနေရာမှာဟာလာကြီးနေတယ်လို့ပဲကဘာကြီးပြက်ပြီးတော့ဟာလာကြီးနေတာအဲ့ဒါဒီကဘာရဲ့လေးဘုံဘုံကြတယ်နောက်တော့ဟိုကဘာပြုတ်မိုးရွာလာအာရောထို့နောက်ကဘာပြုတ်မိုးရွာတော့လောင်ရတလျောက်လေခန်းထောက်တာ ဒီမိလောင်တဲ့တနေရာမှာတလျှောက်လုံးဟာလေဖြစ်နေပြီခန်းချောက်စင်စင်ရှေတိုင်းဖြစ်လျင်အဲလောင်ရတလျောက်လေခန်းထောက်သာခန်းချောက်စင်စင်ရှေတိုင်းဖြစ်လျင်ဒီလက်ထက်ဘုံရေရောက်မြေရောက်တုံတော့ကဘာဘီမွေးရွာရောကဘာဘီမွေးရွာတော့အစာတော့ငါနည်းငယ်ကလေးနောက်တော့ကြီးလိုက်တာမိုးပေါက်ကြီးတယ် အင်းလောက်တောင်းလောက်မဟုတ်ကြည့်ရွာချလိုက်တာဒီလုံနဲ့နေရာတနေရာလုံးကရေပြင်းကြီးကိုပြည့်သွားတာပဲရေပြင်းကြီးပြည့်သွားတော့အောက်ကလေကခံတာလीအောက်မကြဘူးဒီမြေပြင်ရေပြင်းကြီးကအောက်မကြဘူးလေခံထားလို့နောက်တော့ဒီခဏလေးနော်ပြောတာကကြာတာနော်ဟိုမှာအကြကြီးအကြကြီးကဘာရဲ့ဒီလေးဘုံတဘုံပြုတ်နေမှာလေးဘုံတဘုံကြာအောင်ပြုတ်နေမှာအဲ့ဒါနောက်တော့ရေတွေကတဖြည်းဖြည်းခန့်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 လာတယ်ကြားတယ်ကို ကျားတော့ရေတွေခန်းလာတဲ့အခါမှာကဘာပြည့်တဲ့အခါကျတော့အဲ့ဒီပထမဇံသုံးဘုံကဒီအောက်လျှောက်ရေပြင်းကြီးဖြစ်လာတယ်။အဲ့ဒီအခါမှာအဲရေကတဖြည်းဖြည်းခန်းလာတော့ပထမဇံဘုံတီလောက်တဲ့နေရာကျတော့လည်းဒီပထမဇံဘုံတီလာပဲ။ဘုံနေရာတွေတီလာပဲ။နောက်နတ်ပြေလျှောက်တတ်ဒီမဲ့နေရာရောက်တော့လည်းနတ်ပြေလျှောက်တတ်နေရာတွေရှိတာပဲ။ဘုံကတော့သူ့ကံနဲ့သူနဲ့မှာပေါက်မှာပေါ့။လူပြေရောက်တော့လည်းပဲလူပြ
เนี่ยมุมมุมมอมมอมเนียกะเลดิไฉ่ๆมาเนี่ยเนียกะเลดิเอลุเนียกะเลดิเนี่ยลุบิเนียแล้วบ่ล่ะครับเว้ยวายงซ้อเนยเยเสยเยโตดีเนมโยคันไหนมูเลยะเยโจอะแท้เมโจเตตาดิลุบิยาออดอเยริอ่ะคั่นๆๆๆบาลุลุบิยอดอเยอ่ะเยก้องนี่บากะบาจิงโมยีสระเยงานนี้ดิบ่ ก็บาเพชรตรงนั้นก็สร้างงานอยู่ดิเดี๋ยวกูก็เยก้องนี่ไอ้นี่ยีพอมามีจูกะนี่ดิตัดละดิโหมีกะนี่สิดิมีกะนี่มีชูกะนี่ดิเอ๊ะมันน่ะก้องเนี่ยเปิ้นปั้นเนี่ยละได้อะยะละแลก้องเนี่ยตัดตะว่าไม่สิได้ปูเยโจอะแท้มีโจเตตาทั่วแท้เปมาสุเตลาล้วยดิลูกนี่ก็ ကဘာကြီးကိုဗြမာကြီးလေးဖန်ဆင်းတယ်လို့ဆိုတယ်မဟုတ်ဘူးနော်အဲ့ဒီမဟုတ်တာလို့လည်းမဟုတ်မှန်းသိပါအမတန်ပညာရှိတွေကတစုံတစားနဲ့သူတို့ကြားပူးနားဝါနဲ့ပရိသတ်တဲ့စကားပြောပြီးဆိုဗမာကတော့ကဘာကြီးလေးယောက်ကဆင်းပြီးတော့ဖန်ဆင်းတယ်ပြောမဟုတ်ပါဘူးမဟုတ်ပါဘူးဗြမာကြီးတွေကဖန်ဆင်းတာမဟုတ်သူတို့ဘာဝအတိုင်းဖြစ်လာတဲ့အချိန်မှာဟိုးအထက်ကဗြမာတွေကဒီဟိုမီးမလောင်ဘဲနဲ့
ကံကုန်လို့ပေးလာတော့ထုံးစံအတိုင်းပေါ်နတ်ဖြစ်တဲ့သူကဖြစ်မယ်အဲလူဖြစ်တဲ့သူကဖြစ်မယ်အဲတရိစ္ဆာန်မဖြစ်သေးဘူးမဖြစ်နိုင်ဘူးဒီသူတို့ကံရမတန်ကောင်းဘူးလူပဲဖြစ်နိုင်တဲ့အညာဆုံးပါအဲ့ဒါကြောင့်ဒီဘသူကမှလာဖွင့်စင်းတာမဟုတ်ဘူးသူ့တဘာဝအတိုင်းမိုးကြီးရွာပြီးတဲ့နောက်ကိုမြေကလေးတွေမြေရှုပ်ကလေးတွေပေါ်ပေါက်တဲ့အချိန်မှာသူကကံကုန်လို့ สุเดบี้တော့นั่นแหละဖြစ်တယ်လူလည်းဖြစ်တယ်အဲ့ဒီမှာလူဖြစ်တာလေးတွေရှိပြီးတော့လူဆိုတဲ့တတ္တဝါပေါ်လာကြတယ်နားလည်ပါနော်ပြမာဒီကဘာကြီးဘုရုခွန်စင်းနေပါလေမရှိပါဘူးဘုရုမှာခွန်စင်းတာမရှိပါဘူးသူ့အကြောင်းနဲ့သူနဲ့ဖြစ်လာရတာပါကံတော့မကင်းကြဘူးပေါ့ဒီမိုးရွာတာကိုကတတ္တဝါတွေဖြစ်မဲ့တတ္တဝါတွေကံမကင်းပါဘူးဆိုတော့ပေါ့အဲအိမ်မှာကံကောင်းတဲ့ကလေးသာသမီးအဲဖြစ်ထွန်းလိမ
ကိုယ်တော်မရှိသေးဘူးအမျော်မြင်ကြည့်တဲ့မိဘများကတိုက်သူပါလို့တဲ့ထားသာသမိကတော့ပေါ်လာတော့သာသမိတွေပေါ်လာရောဒီတိုင်အစင်းနဲ့နေရတယ်အဲ့ဒီတိုက်ဟာသာသမိတွေရဲ့ရှေးကံကဘဂဒုပ္ပနိတ္တိယတ္တတိနဲ့ကျေးဇူးပြုလို့မဟုတ်တိုက်တယ်ပြီးသားကိုဖြစ်တယ်အဲ့ဒါလိုပဲဒီလက်တွေလူတွေမှာကြည့်ပါလေကံကောင်းတဲ့သာသမိတွေလက်ထဲမှာမိဘတွေပစ္စည်းဥစ္စာပေါ်လာတာပဲအဲ့ဒါဖြစ်မဲ့တတ
ဓမ္မပြီကသုတေလာတို့ကလူတွေကကိုယုံကိုဝါနဲ့နေကြတာဟိုဘယ်နေမှမရှိဘူးဘယ်လာမှမရှိဘူးသူတို့ကိုယုံကိုဝါကိုကသွားလို့လာလို့ဖြစ်တယ်နောက်တော့ဒီခုနကမိနေကိုကြည့်တော့အဆင်းကလေးကလာတယ်ကိုအရသာဘယ်နဲ့နေပါလိမ့်မယ်တို့လို့ရှာလေးနဲ့ရက်ကြည့်ဟာတဲ့ကောင်းပါလားသုံးလောက်ကသူတို့မစားတာသေးပါဘူးဓမ္မပြီကဒီသုတေပြီးတဲ့နောက်သူတို့မစားတာသေးဘူးနောက်တယောက်ကအဲ့ဒီတဏှာလောဘကလေးနဲ့တို့ကြ
ကောင်းတယ်ဟုတ်ကဲ့အင်းအဲ့ကောင်းတယ်ကောင်းတယ်နဲ့သူလဲရဲ့ငါလဲရဲ့နဲ့အဲ့ဒီမျိုးစုလေးရက်ကြတာနဲ့ကိုယ်တော်ပျောက်သွားတယ်လောဘလောဘတခါလောဘထုတ်တည်းကရော့သွားတာအတွင်းကတဏှာလောဘဖြစ်နေဒီကအကျိုးတရားတွေကရော့နေပဲကိုယ်တော်ပျောက်သွားပြီကြောက်တာဒီဒါဆိုတော့ဓမ္မကသုတေလာတဲ့သူကဘာမို့လို့ကြောက်လာပြီဒီတော့ရှေးကံကပါကြတယ်လေရှေးကံကပါတော့သူတို့ကဒီမကြောက်ရအောင်ရဲရဲဝံ့ဝံ့
ဒီကောင်းမှာပဲကိုယုံတွေကကွဲကုန်ပြီမောင်းနေပြီကြောက်နေပြီအဲ့ဒီမှာသူတို့ရဲ့အလိုဆန္ဒအတိုင်းပေါ်လာလို့မဟုတ်ဆန္ဒ
นอดอมาสันดาสันดาดิดิโลผิดเดเอนอดอนีแลบ่ล่ะเดตุริยาตุริยาเย่เดเย่เดเอนอดอสันดาสันดาเอรินีเนี่ยละบ่ล่ะปฐมาสงนีบ่เดเย่เดนีเปี่ยวกว่าเดอะคาจ่อนี่ก็ตุหันเนี่ยตุตั้วลูกโหตองกวยเดอะคาจ่อเปี่ยวกว่าจ่อจ่ะเนี่ยเอดินสันดาสันดาสระละบ่ล่ะเดเอริมันนีเนี่ยละญะเนี่ยเอ้อตุกวยเปียพี่รอนอดอลิจ่าอะรอเน็กกะติบ่ล่ะลุหมู่ นักกะดีก็แห่บ่าพี่แล้วก็ว่าจี้ตัวนี่ลูกตะบ้องละลูกตัดหมัดเนี่ยญาหาไอ้นี่เฉิงนู้นก็ปิสิดิอัตถะก็ส่งน่ะล่ะเว้ยเอ๊ะดิรอดีๆๆที่พ่อนี่ลูกเอ่อโหไม่ใช่ได้ที่ไม่พอได้ปุ๊เนาะตัวหันเนี่ยตัวญาอยู่เอ๊ะดิลูกละฤณีเนี่ยส่งเนเนี่ยเอ่อพอพี่ได้นอกจ้าอ่ะรอคุณน่ะก็ดิดิญีก็ทะพี่ๆที่ก็ล้อบาจี้เลยญีจูลีฤดิก็ ดิจอกจ้าจอกจ้าဖြစ်ပြီးတော့မြေနွယ်ကလေးတွေဖြစ်သွားတယ်မြေပြင်မဟုတ်တော့ဘူးအချိုးမြေပြင်မဟုတ်တော့ဘူးဘာဖြစ်လို့ဒီကလောဘကြီးတယ်လေလောဘကြီးတော့ဘာဖြစ်သွားတော့ဆိုတော့နွယ်ကြိုလေးတွေပေါ်လာတယ်အဲ့ဒီနွယ်ကြိုလေးတွေကြပြန်တော့လည်းပဲစားကြပြန်ရောနွယ်ကြိုလေးတွေစားကြပြန်တဏှာကဖြစ်ရဲ့တဏှာကဖြစ်ရဲ့ဒါပေမဲ့အဲ့ဒီအချိန်မှာမြေစီးတို့မြေသွားတို့နွယ်ကြိုမြေနွယ်အချိုးတ
ကျွန်တော်တို့ကတော့မြန်တန်တော့ဟိုမှာတော့တတ်တော်ကြီးအကြာကြီးအကြာကြီးနှစ်ပေါင်းများစွာကြာမှဒီလိုမသိမသာလေးပြောင်းသွားတာချက်ချင်းပြောင်းလာမဟုတ်နှစ်ပေါင်းများစွာကြာမှမသိမသာပြောင်းတာအဲ့ဒါနဲ့နောက်တော့လူတွေကဒီလောဘတွေကဒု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 လားဒုဒုလာတော့မျိုးစီမျိုးသွားမျိုးဩဇာတွေကွယ်ပြီးတော့ကတလေးစံအပင်တွေပေါက်ပြီးတော့တလေးစံဒီတွေပြီးလာတယ်အခုမရှိပါဘူးအခုမရှိပါဘူး ไอ้ตะเลสันนี่ก็โหเจ้าบ่ตีนพี่တော့อู้เนี่ยเตะไล่ลงสิยินทมิ้นผิดเจ็ดเอ้อล่ะรู้ซะจ๋าเฮ้ไม่รู้ป่ะไม่รู้ป่ะเอ้ยอภัตติซ้าพี่เนาะอภัตติซ้าတော့วุ้นเนี่ยมาจินจี้จินแกอเยรวยผิดล่ะพี่ไอ้จินจี้จินแกอเยรวยผิดล่ะတော့จินจี้จินแกถั่วผู้อย่างล้ําผิดอย่างแม่นบ่ล่ะล้ําผิดอย่างแม่สรุปบาวะยุคก็เลยไอ้นี่มาบ่ล่ะลูกดิ ไม่มาผิดแก่ได้ตัวก็ไอ้ที่บาวะยุคบ่ล่ะลูกไม่มาเอ็งก้าเนี่ยไม่มาลั่นบ่ล่ะย่อยอกจ้าผิดแก่ได้ตัวก็เลยจินจี้จินเงยได้ส้นผู้อย่างย่อกจ้าผิดแก่ได้อันนั้นตัวย่อกจ้าเอ็งก้าได้บ่ล่ะย่อสร้างสู่อันใดก็ที่เฉยที่อู้อซ้าดิใต้สิบ่รู้ไม่อยากสิเลยตัวดิตอยู่เลเล่หลอกสิมาเลยเอ้อตัวเนี่ยก็เตี่ยวๆปุ้งป้วงนี่ก็ไม่ตู่จี้อ่ะล่ะก็เบ็ดเด็ดๆไอ้ดาเนี่ยตัวดิ ရှင်းဘဝကကုသိုလ်အဒီအကုသိုလ်တွေကကာမဝဆရပြည့်ရတာတုန်းကကာမတဏ္ဏာကရှိနေတာဖြစ်တော့တယောက်တယောက်ပုံရင်းမတူတာနဲ့မို့လို့စမ်းတာကြည့်ရာကမေထုံတွေဝဲကြပါရောအဲ့ဒီရင်ကျင်ကြီးကျင်ငယ်တွေဖြစ်မေထုံတွေမိဝဲကြတော့ဟဲ့ကောင်းဟဲ့ကောင်းနဲ့တယောက်တယောက်ဘာလို့တအားလို့ဆိုပြီးတော့ဂင်းနဲ့ပေါက်ဒုံးနဲ့ပြည့်ကြနောက်တော့ဒီဂင်းနဲ့ပေါက်ဒုံးနဲ့ပြည့်တဲ့သူတွေကလည်းသူတို့ကလ
ไอ้นี่เราเนี่ยนอกတော့မဖြစ်ဘူးဒါလည်းဘယ်သူမှမစွန့်နိုင်ဘူးကဲကိုယ်ကဘောရင်အင်္ဂလိပ်ဆောက်ကြဆိုရဲလို့ဆိုပြီးတော့အိမ်ဆောက်ကြရောသူတဲ့အိမ်တော့ငါတဲ့အိမ်တော့သူတဲ့အိမ်တော့ငါတဲ့အိမ်တော့ဟိုပြောတာကမြန်မာတော့ဘာမှမမြန်ပါဘူးအဲ့လိုဖြစ်ရကနောက်တော့အဲဒီစပါးတွေပါတွေကလည်းအခုနေပါလာပြီ နောက်ဘယ်တော့အိမ်နဲ့ငါအိမ်နဲ့ဆိုတော့ကဲမင်းတို့တကွက်အဲငါတို့တကွက်အရင်ကတော့တော့ယူညနေကြပြန်ပေါက်ညနေယူမနေ့ကြပြန်ပေါက်ဒီလိုနဲ့နေလာတာနောက်တော့မပေါက်ဘူးလောဘတွေကကြီးလာတယ်ဘုန်းကြီးကလည်းခုလူတွေလောဘကြီးလုံးလုံးမဟုတ်အဲတဖြည်းဖြည်းပျောက်ကုန်နေဆိုတာသိတယ်ဘုန်းကြီးကလောဘကကြီးလာတော့ပြန်မပေါက်တော့ဘူးမပေါက်တော့မဖြစ်ဘူးဒီလိုဆိုရင်ခက်တယ်ကဲမင်းတို့ มิ้นโนเยเล่กั่วบ่นี่มิ้นโนเยเล่กั่วคั่วจ๋าสุเยกูนอกดอเล่กั่วคั่วหยากะตะลุโซยินดุเล่กั่วนี่ไร้ซ้านี่เนาะกูมาเว้ยสุบิ๊ดตุเล่กั่วแท้กะตุเนเน่คู่อะคู่ซ่าล่ะปฐมาสุซ่าล่ะอะคู่ซ่าล่ะเว้ยนี่อะรินาดานะปฐมาสุอกุตุซ่าแก่จ๋าคู่
ก็ดุ้นดุ้นเลยกว่าก็นั่นแหละอกุญญาบาดเนี่ยเอาจี้တော့อาตุกุอ้าเฮ้ก็งะหาโคได้บาญาได้สุบิ่တော့เอ้อนี่ดุ้นดิบาดิเนี่ยผิดกุญญาเออแล้วไม่ผิดกูโตส่องๆแม้ลูกจี้เตี่ยวတော့ตะมุ่งมาเว้สุบิ่တော့เอ้อดิเนี่ยขะมะก็ยาดิมะต่อได้ตูดิกูต้าไม่กูยาเอ้อขะมะอารมณ์อุ้ชุบเด้มหาตัมมะตะตูก็ตะมุ่งเลยจ้ะเอ้อยอราซาลูก เออตัวอคนเสร็จตัวก็ไม่รู้อยากกูไม่รู้อยากกูไม่รู้อยากกูตัวอ่ะเอ้อนี่เนี่ยมหาธรรมดาสุดเลยขัตติยะမျိုးပေါ်လာတယ်သူသားပြင်းမြေဆက်ကခัตติยะမျိုးဖြစ်သွားတယ်တည့်ပြင်းသူတွေတဲ့ကလည်းပဲအင်းသူတို့တရားကျင့်ပါမကောင်းဘူးသူတွေမတရားဘူးဆိုတော့တော့ပြပြီးတော့တရားကျင့်တရားကျင့်လို့မကောင်းဘူးတွေသူကပြောပြသူတို့ကောင်းကြီးတွေအဲ့ဒီသူတို့ကောင်းကြီးတွေကနားအောင်တော့တရားကသိမ့်မကျင့်နိုင်တော့ ဝိရဇံတွေသူတို့ကအစီမံကြရရောကျမ်းတွေစီမံပြီးတော့ကျမ်းစာတွေသူတို့ကရော့ဖတ်တယ်လို့နေသူတို့ကလည်းစောစောစီစီကဆိုတာဇံတွေပါရရထားတာဖြစ်တော့ဘယ်ကံပြုလို့ရှင်ဘာဖြစ်တယ်ဘယ်ကံပြုလို့ရှင်ဘာဖြစ်တယ်ဘယ်ကံပြုလို့ရှင်ဘာဖြစ်တယ်သူတို့ကျမ်းတွေစီမံကြတယ်အဲ့ဒီမြမနာဆိုတဲ့အမျိုးပေါ်လာပြန်ရော့ဒီခတိယမြမနာနောက်တော့ဒီပြီးကြအလုပ်လုပ်တဲ့ခုနကလူတန်းစားတွေကဝတ္တမျိုးပေါ်
Wala ada, punaga, jemana, amyu asari ka. Tiwa dore ma tue biro, tenya cienya ka, sandu yare ku. Sandu yare tu bhamya naro, abengene yare. Do, tu jemana biga do lage ya, nyene do. Do, di jemana biga ma yaukin, ho, te jemana biga do lara bala, tu wale nyene, lunyane mogu, lunyane mogu. ကဘာတီတုံးကကဘာပြတ်တုံးကသူအထက်ဗြဟ္မပြည်တွေမှာရောက်ပြီးတော့နောက်ကဘာတီတဲ့အခါကျတော့ကံကုန်လို့စုတည်တဲ့အခါမှာတချို့ကဗြဟ္မပြည်မှာပဲထပ်ဖြစ်တယ်အောက်ဗြဟ္မပြည်မှာဖြစ်တယ်နောက်တခါအဲ့ဒီသူတည်ပြီးလူပြည်ရောက်လာတယ်နတ်ပြည်ရောက်လူပြည်ရောက်တယ်မှာလူပြည်ရောက်လာတယ်အဲ့ဒီသူကပြန်ကြည့်လိုက်တော့တို့ဘယ်ဗြဟ္မပြည်ကစုတည်လာတာအဲဒုစုတည်တဲ့ဗြဟ္မပြည်မှာဗြဟ္မကြီးခုတ
ဒီမာကြီးကလည်းဒီပြမာကြီးကလည်းဆိုတော့ဒီဒီမာကြီးကလည်းဆိုတော့ဒီလိုတဲ့သုံးဘုံနှစ်ဘုံသုံးဘုံတဘုံတော့အသက်ရှိတယ်အဲ့တော့ဓမ္မရဲ့သုံးဘုံနှစ်ဘုံတဘုံအသက်ရှိတယ်ဆိုတော့ယာကြီးဘောပဲသိနိုင်လေဦးမယ်အဲ့ဒါတို့ကစမ်းကြည့်တော့မြင်တယ်ပြမာကြီးဒုတ်တွေဒီပြမာကြီးဖန်ဆင်းတာပဲဟုတ်တို့ပြမမင်းကိုယခုတို့လူပြေရောက်လာပြန်တော့လေသူကဟိုမှာရှိနေတယ်ပြမမင်းကြီး ဒီလူတွေဟာအဲ့ဒီဗြဟ္မာမင်းကြီးဖန်ဆင်းတာပဲလို့ဖန်ဆင်းတဲ့ပုဂ္ဂိုလ်ကဘာဥကရေကဗြဟ္မာကပြေကစုတည်လာတဲ့ဇာအပင်ကြီးရတဲ့ပုဂ္ဂိုလ်ကြီးကိုကစပြီးတော့ယူလာတာခုနောက်ပိုင်းမှာခရစ်တက်ကတဲ့ဘယ်လောက်မှတွေပါတယ်မဟုတ်ဘူးအဲ့ဒါကနောက်မှဟိုဒီအဆက်ဆက်တာဖြစ်တာပထမဆုံးဖန်ဆင်းတဲ့သူရှိတယ်လို့ဆိုတဲ့ဥစ္စာဟာဟုတ်ဗြဟ္မာပြေကဘာဥကအဲစကြတဲ့က
ဒီကြာဟောနေပြီဖန်ဆင်းတာအတိကြာဟောနေပြီအဲဒါတို့ဝါရာတွေကအမှန်တမ်းပြနေပြီဘုရားမြတ်စွာဘွင့်တော်မူလားတော့အဲ့ဒီအကမှာဘုရားမြတ်စွာက ဖန်ဆင်းတဲ့ပုဂ္ဂိုလ်မရှိဘူးဟိုမြန်မာမင်းဆိုတဲ့မြန်မာမင်းကလည်းအသက်ရှည်ရာသာရှိတာသူဘာမှမဖန်ဆင်းနိုင်ဘူးဒီလိုလိုပြတ်ဖြတ်ရောဒီအောက်က အောက်ကလူတွေရသိတွေကလားဟိုမြန်မာမင်းကြီးဖန်ဆင်းတယ်လို့ထင်တာမဟုတ်ဘူးသူတို့ဟိုမြမတ်တွေနေတော့ကလည်းပဲဒီမြန်မာမင်းကြီးကအရင်ဆုံးရောက်နေတာအရင်ဆုံးရောက်နေတာဖြစ်တော့သူကကိုရောင်ကိုအားဖြင့်နဲ့သားတယ်ဘုံကိုအားဖြင့်နဲ့သားတယ်အရှိန်ဝါအားဖြင့်နဲ့သားတယ်မြမတ်ပြီတုံးကြီးတဲ့ကကဒီမြန်မာကြီးကတို့ကိုဖန်ဆင်းတာလို့မြန်မာမင်းကိုအောက်ကျလာခဲ့ကြတာအဲ့ဒီမြန်မာကြီးကလည်းသူ
Tayang di
ဟုတ်တယ်မြတ်စွာကအဲ့ဒီမဟာဗြဟ္မာမင်းကြီးကိုအများပဲလို့ထင်ကြတယ်ဆိုတော့မဟိတရာအမနာအစိုးရတဲ့မင်းကြီးပဲမဟိတရာကပါဠိစကားဒီတက္ကဒါသာနဲ့မဟေစွာတာမဟေသွာဟာမဟေသွာရာကပါဠိကဒီတာကိုဒီသူတို့ဖတ်တာကစွာလို့ဖတ်တယ်မဟေစွာတာမဟေသွာပရမအိတရာပရမီသွာဒါကြောင့် ပရမေသွာမဟာဝိရှင်လို့ဘေကနုအဲ့ဒီဂျမမင်းကြီးကိုဂျမမင်းလို့လဲခေါ်တယ်မဟိတရာမဟေသွာရာပရမေသွာရာပရမိတရာပရမီသွာလို့လဲခေါ်တယ်ဂျမမင်းတောင်ဒီကဘာကြီးကိုဘုရုခံစင်းလို့ဆိုရင်ပရမေသွာနတ်မင်းကြီးဖြန်စင်တယ်မဟိတရာနတ်မင်းကြီးဖြန်စင်တယ်ဂျမမင်းကြီးဖြန်စင်တယ်လို့အဲ့ဒီပြောကြတာအဲ့ဒီဂျမမင်းပဲလို့ကောင်းကင်ဘုံမှာနေတယ် ရှိကိုရှိနေတာကောင်းကင်ဘုံမှာရှိတယ်ဖြန့်စင်းတဲ့ဂျမမင်းကြီးရှိနေတာဖြန့်စင်းသလားဆိုတော့မဟုတ်ဘူးအလကအထင်ကြီးခံနေရတာအလကအထင်ကြီးခံနေရတာဒါနဲ့စပ်ပြီးတော့တခုပြောဦးမယ်နည်းနည်းကလေးအချင်းကြောင်လားမသိဘူးဘုန်းကြီးတို့ဖျားလက်ထက်ယဟန်တော်တပါးကဒီပထဝီအာဘောတည်စိုးဝါရောတတ်တွေဟာဘယ်မှာချုပ်တယ်လဲသူစိတ်ကူးနေစဉ်းစားနေတယ်ဒါတော့တမမဟုတ်ဘူးတော့ဇာမင်းကြီးရတဲ့ယဟန် ဖရာကဒီမှာတရင်ပုံနေတယ်သူကဒီကစိတ်ကူးနေတယ်ဒီပထဝီအဘောတည်စိုးဝါရောဒီဘယ်မှာချုပ်တယ်လဲနတ်တွေတော့သိမှာပဲဆိုပြီးတော့နတ်ပြည်တက်ဒီပထဝီအဘောတည်စိုးဝါရောဒီဘယ်ချုပ်လဲနတ်ဒီပြောဆောင်မသိဘူးကွပြုတ်တယ်ဒါဝင်ကနတ်တွေတကူကြည့်တယ်ချုပ်လို့လည်းသာတယ်ဒါဝင်ကသူတက်တယ်ပြောဆောင်မှာဒီဒီဓာတ်ကြီးလေးကဘယ်ချုပ်တယ်ဆိုတဲ့ဥစ္စာအပိဒါချုပ်တာအပိဒါချုပ်တာ မသိဘူးကွပြုတ်ပြီးတော့တရားတိလိမ့်မယ်တရားတိညာကြီးတယ်တရားစီတော့သူကတတ္တိကခက်ကောင်းကောင်းဇာပင်းကြီးရပြီလားသူတရားမင်းပထဝီအဘောတည်စိုးဝါရောတတ္တိတွေဘယ်ချုပ်လို့တရားမင်းကတည်းခက်တဲ့ကိုတော့ပဲဒါဖရာမရမယ်ဥစ္စာငါလာမေးဖရာစီငါပို့လိုက်မှာတမန်ဟာဒီကိုတော့တော့ဒုက္ခဖြစ်ပါစီဟုတ်ဟမ်အခုတော့ကြုံမသိဘူး ရမနာတွေသိလိမ့်မယ်အထက်ညွှန်တာပဲရမနာတွေကလည်းရမနမင်းသိလိမ့်မယ်သူတိတာနတ်တွေသိလိမ့်မယ်သူတိတာနမင်းသိလိမ့်မယ်နေမနာရတိနတ်တွေသိလိမ့်မယ်နေမနာရတိနမင်းသိလိမ့်မယ်နေမနာရတိနမင်းသိလိမ့်မယ်ပရဏိမိတဝဒဝတိနတ်တွေသိလိမ့်မယ်ပရဏိမိတဝဒဝတိနတ်တွေသိလိမ့်မယ်နေမနာရတိနမင်းသိလိမ့်မယ်အဆင်းနေညွှန်လားရဟန်းကလည်းသွားနေတာပဲပြောကြစမ်းအာအခုတော့ဗြဟ္မာတွေသိလိမ့်မယ်နတ်တွေကလည်းဘယ်
ตะดีเลยก็มาได้ตะโกแล้วสิบาเจ้ามาเปียตะดอะเต็มๆมาแล้วติดัดจี้เลยบ่แม่มาอภิธาชุบตูโหดิผิดเปียชุบเนี่ยชุบตะตูน้าเลยแหละอภิธาชุบตาตูเปล่าล่ะกูรอชุบตูไม่ติดกูบรุติเลยชุบตูกูอุซูเนี่ยเปญมาไม่นี่สิเดแม่มาแล้วเดิมมาเอ้อเบญญ์มาแล้วกูจิซะตะบงเนี่ยตะเปญแน่นี่ล่ะเนาะตะเปญแน่น่ะมึ้นโซ่ได้ตูกูอแลออกขันนี่ก็ไม่เมียนอ่ะกู ผมมาจิดีกะตะเสยไม่มีได้ดูดิกะอสร้างลงนี่แหละผมมาเปญมาเปญมาจิ้งกูไม่มีอ่ะเบญนี่รู้ไม่ตีรู้กูรอเบญนี่มันน่ะฮะลาได้มั้ยกูรออย่างนี้ปอล่ะเฮ้ไอ้นี่เปญมาไม่นี่ลาแม้สุเสียอย่างนี้ด้วยลาได้มั้ยกูรอสร้างมาสร้างมาเปญมาไม่ลาเลยเปียวๆสุเปญมาไม่นี่ยောက်ล่ะเปญมาไม่ยောက်ล่ะแล้วยะท่าน่ะหัวกูตัดติจี้จีเนี่ยเปญมาเนี่ยตัดติเลยบ่อภิธะเบ่ชุบ ကျမကြီးလည်းမသိပါဘူးမသိတယ်လို့မသိဘူးဘူးကိုတော့ကျုပ်ကဗြဟ္မာကိုတော့ဗြဟ္မာကမဟာဗြဟ္မာကျုပ်အကုန်လုံးကိုကျုပ်ခွင့်စင်းထားတာသူတို့ထင်လားဒါအပေါ်လုံးကျုပ်လက်အောက်ခံနေကိုတော့ရဟန္တာဟုတ်သင်ကိုမေးနေတာကသင်ဗြဟ္မာမင်းဟုတ်လားမဟုတ်လားမေးတာမဟုတ်ဘူးသင်ခွင့်စင်းမလားမခွင့်စင်းလားမေးတာမဟုတ်ဘူးဓာတ်ကြီးလေးပါဘယ်ချုပ်လို့လို့မေးနေတာဒါပြောပါကျမကြီးက กูรอจุกกับจม่าแม่งกูรอจุกไม่ติดอ่ะบ้ามาไม่สิกูอกงจุกผันเส้นน่ะดาเมราไม่ถูกกูดิดัจจิเลบะอภิธาชุบตาเมราสิรอลาแกลาแกกูรอตาเล่แลซวยทั่วไปกูจม่านี่ไม่เมียเอามาจ๋าเอาตูกูเฮ้ไปกูก็ไม่ห้องมาเดี๋ยวนี้จุกลาไม่ได้จุกแล้วไม่ติดกูรอ
ကိုယ်တော့လက်ရှက်ခွဲတာမသိဘူးကိုယ်တော့ကိုယ်တော့မှားတာကိုယ်တော့မှားတာဘယ်နဲ့ဒီပြဿနာဗြဟ္မာလာမေးလို့လက်ကတိပါမလားကိုယ်တော့ဖျားသွားမိမှာဘောဘုရားမြတ်စွာဘုရားတိတော်ပေါ်လို့ဆိုတော့ဟင်းဟုတ်သားပဲဆိုပြီးတော့လက်လျှော့ပြီးတော့သူဖျားစီလာမေးရတယ်တော့ဗြဟ္မာဆိုတဲ့ဗြဟ္မာသူလက်အထင်ကြီးနေတာသူ့ကိုယ်သူအထင်ကြီးနေတာအထင်ကြီးနေအချောင်းကြီးနေသူမတတ်မှန်းလည်းသိတာပဲမဖန်ဆင်း
ကျွန်တော်တို့ကအထင်ကြီးတယ်အထင်ကြီးတော့ဘုန်းကြီးတွေလည်းသူတို့အထင်ကြီးတယ်အတိုင်းပဲဟိတ်နေခံနေလုပ်နေလိုက်တာတချို့လူတွေတဲ့တိတ်တက်တယ်လို့အထင်ကြီးတယ်အထင်ကြီးတယ်တဲ့သူကတက်တယ်လို့ဟောဆောင်တာသိလည်းမတက်ဘူးဟင်စံဟိုဇမာကြီးကိုယ်တိုင်ဖန်ဆောင်နေတာလားကြည့်တော့အဲ့ဒီဇမာကြီးကိုဖန်ဆင်းတဲ့သူလို့ဒီလူလောကကလမ်းပြီးတော့မျောပြီးတော့ထာဝရဘယ်တော့မှမပြတ်ဘူးဘယ်တော့မှမသိဘူ
lesson gang bido, biola jada, biola jada. Kuma pansenda boku, si de lo moku. Lesson gang bido, a silen lake jada, ba. Oda nyaso, a puendo mude a kajado. Naheta, de obima wa dandara dati garego. Toda dama bovo dandi he tu dambara bisia. De inusia gongnego. Ita e yona abong a jang denso a chipi nia nai. Nandara nang a sema bia pesa dumbian yona kanda dandrajigu. Karego ma chipi on ti tong panzin nino. Karego ma chipi on ti tong panzin nino. Jamala kabago sa naini tawara takin a sim jama minji di lagam. Teoa Jesus go ding go in go ma, ya wa se go go, pita no na menji di lagong. Na adi, jang jo se ga sane ega, ma ben machi yo be di. Tu da da ma ane dara adama pe, da da yong nan de ya do di da. He tu tam vara pisa ya, a jang sao a om lao long tai miyai, tai sai chen hu do a jang jang da le. Po wo dan di sin si ega. Amma madwe phi bo ywe ni ja be da ti di ma parama atta phansin le bu aswe lan ha yakhu lu ri ga di nau bai ja ma phit ni de lo chin na be hou ma le ka ba u re ga phit ni lesson gan pi lo la lo yakhu nau bai ja do ma thawara khaya lo ba ro ni pyo ni ja da ကိုရှိပိုင်ကလေးကစနေတာအဲ့ဒီအထင်ကြီးခံရတဲ့ဇမမင်းကလည်းပဲသူ့ကိုယ်သူတကယ်ဖန်ဆင်းနိုင်တယ်လို့ကိုယ်ယူဆနေတာအဲ့ဒါတော့အမှားမှအယွင်းမြိတ်စာတိတ်ကြီးကကြပါပြီကြပါပြီဗုဒ္ဓမြတ်စွာဘုရားတော်မူတဲ့အခါကြတော့မှမရှိပါဘူးအကြောင်းနဲ့အကျိုးနဲ့အကြောင်းနဲ့အကျိုးနဲ့ကဘာပြတဲ့အခါကြတော့တတ္တဝါတွေဓမ္မပြီးအယောက်မြတ်ကဘာကြီးပြန်ပြီးတော့ပြုပြင်းပြီးတော့ကဘာဖြစ်တဲ့အခ
เออโดนเนี่ยตัตตวะฤทธิ์เปลี่ยนไปแล้วดิโลลาแก่ตาบาลูกพี่ยกได้อาการจ้ะแล้วเนี่ยคนนี้ก็คัตติยะမျိုးอสฤทธิ์ปิมนะမျိုးอสฤทธิ์วิตตาဆိုတဲ့ဒီလဲလို့ตูยောင်းမျိုးอสฤทธิ์အဲတုဒ္ဒါဆိုတဲ့အကျအလုတ်ရောင်းသမားတွေအဲ့လိုပို့ပြီးတော့လာတာပါလို့ခွန်ကြီးတို့ဘုရားမြတ်စွာကြတော့အကျောင်းနဲ့အကျိုးနဲ့အကျောင်းနဲ့အကျိုးနဲ့အကုန်လုံးဆက်ထားတာဖြစ်လို့မို့လေတီးလို့ရှင်းလို့ဘယ်မှ
mamenji, tawara peyaji, elo yusan yede, bogogo, parma adalu kore, mishibabu, konsenene adam, mishibabu, dali naleba. Teka, nama dedi mesa dedika, ziwa adam. Di adegam, di dapunyi do kana goyau labi, adegam side, adeg pedwabi. ဒီအဲ့ဒီဘာအဲကွဲလုံးနဲ့အဖေရဲ့ဝိညာဉ်နဲ့ဒီကဒါနဲ့တော့တမိရဲ့ဝိညာဉ်နဲ့ဒီဝိညာဉ်ချင်းဆက်ပြီးတော့နေလို့မို့ဒီတမိကလေးတွေမှာဆိုရတားကလေးတွေမှာဆိုရဟိုတမိရဲ့လက်ပြာနဲ့အဖေလက်ပြာနဲ့မကွဲပဲဖြစ်နေတားကလေးလက်ပြာနဲ့အဖေလက်ပြာနဲ့မကွဲပဲဖြစ်နေအဲ့ဒီလက်ပြာချင်းဆက်နေလို့မို့တားကလေးကမှဘာသာမှာဆိုရဒါကြောင့်လက်ပြာခွဲ့လက်ပြာခွဲ့
ဒီဘာဒီဒီဇီဝအတ္တအတ္တကောင်လို့ပြောနေတာလိပ်ပြားလိပ်ပြားလိပ်ပြားပြောနေတာဒီဇီဝအတ္တပြောနေတာအဲသေပြီဆိုလို့ရှိရင်အတ္တထွက်သွားတဲ့ဆက်တဲ့ဥစ္စာဒီတနေ့တော့ငါဟိုပါရတိမင်းဟာဒီအတ္တကိုသူရှာတာပေါ့အတ္တရှာမရဘူးဒီလိုအဲ့ဒီအတ္တကောင်လို့လဲခေါ်တယ်ဝိညာဉ်ကောင်လို့လဲခေါ်တယ်ဝိညာဉ်ကောင်လို့လဲခေါ်တယ်ဒီအတ္တဇီဝအတ္တဇီဝကအတ္တအတ္တကအတ္တ อัตตะละเบรุมะไม่เป็ดกูอะเน่อมากันบลามาไม่เป็ดกูอัตตะละได้อย่างตัวเตยุติเตยีโซโลชื่อเลยเล็บหยาเอ็งโซพี่แล้วอี้เจ๋นลงตาที่อัตตะก็เลยบ่เล็บหยาโซราอัตตะเลยไม่เป็ดกูตัวชื่อเดดีขันธ์กูนี้บลาเป้ดีเมี้ยวแก่หยาหนุแก่หยาเล็บหยาก็ไม่เป็ดกูไอ้เล็บหยานี่พวกหยาเอ็งเลยเอ๊ะตะชั่วตั้งเนี่ยเนาะเอ็งจีเล็บหยาเอ็งลงตาไอ้เล็บหยาโลซ้วยตาอัตตะโลซ้วยตา ဝိညာဉ်ကောင်လို့ဆွဲတာအဲအသက်လို့ဆွဲတာအင်းဝိညာဉ်ကောင်လို့ဆွဲတာအဲခန္ဓာကိုယ်ထဲမှာအတ္တရှိတယ်လို့ဆွဲတဲ့ဥစ္စာတွေကမိစ္ဆာယုံကြည်တယ်တခုမှမဟုတ်ဘူးတခုမှမဟုတ်ဘူးအကြောင်းနဲ့အကျိုးနဲ့အကြောင်းနဲ့အကျိုးနဲ့ဖြစ်နေတာပဲမပြတ်မစည်းနိုင်ပဲနဲ့မြဲတယ်ဆိုတဲ့အတ္တကိုဇီဝအတ္တလို့ခေါ်တယ်အဲ့ဒီဇီဝအတ္တမရှိပါဘူးအသက်ကောင်မရှိပါဘူးဝိညာဉ်ကောင်
ကလတ်ရုပ်ဆယ်ခုကိုကလတ်တစီရုပ်ဆယ်ခုကလတ်တစီတယ်အဲ့ဒါလို့ရှိနေတာအားလုံးရုပ်ပုံကလေးတွေခန္ဓာကမှာရုပ်ပုံကလေးတွေဥပမာကြည့်စမ်းဟိုမုံညက်ကလေးကိုရင်ထဲပါနဲ့ဆုတ်ပြီးတော့အဲအယုတ်လွတ်တဲ့သူကအယုတ်လွတ်လိုက်လို့ရှိရင်ဟိုမုံညက်ရုပ်ကလေးဖြစ်ရောအဲ့ဒီမုံညက်ရုပ်ကလေးကရုပ်ကတူတဲလားဆိုတော့ဘယ်ဟုတ်မလဲမုံပုံကလေးတွေအဲ့ဒါလို့ပဲရုပ်ပုံကလေးတွေက
ยุคกังพอล่ะบรมพันธ์เส้นน่ะหมดกูกกกกังพันธ์เส้นน่ะดิหล่าอ๋องแลกกกกังพันธ์เส้นน่ะบะอายุสู้อ๋องแลกกกกังพันธ์เส้นน่ะเว้ยคนน่ะก็ชีวะอัตตะโซเรอัตตะกองวิญญ์โซเรอกองอัตตะโซเรอะอย่าวัตถุขันธ์กูเเละมาไม่ใช่หรอกเอดิคนน่ะก็ยุคขันธ์ตาสิเด้เอใส่โซเรวิญญ์วิญญ์เนี่ยขันธ์ตาสิเด้พี่รอโลกะจี้เเละมา ขันธ์5รูปเสร็จแล้วอ่ะเอมตะอเยจิเลยเอมตะอเยจิတော့ไอ้นี่ตุกูก็เลยเวทนาเสรติตะคูแท้ก็พุทธาเนี่ยสอกขันธ์5รูปก็พอตาเลยเอขันธ์5รูปขันธ์เอรูปะขันธ์เอไส้วิญญ์ก็วิญญาณเนี่ยขันธ์5อารมณ์ตัตวะนี่ก็ขันธ์5จินนี่ล่ะဖြစ်တော့ขันธ์5รูปก็แลนอกกูนิดๆก็อนิจจทุกข์อนัตตะชุอย่างมาဖြစ်หนูขันธ์5รูปเสร็จแล้วเวทนาก็แลตะดิตะขันธ์5ဖြစ်เนี่ยคั่วตาเลยสึกก็ตะสึกเอดิเตยะก็ตะคูแท้เนี่ยเสรติกะเ
အမှတ်ကလှတယ်လို့ထင်တော့အဲ့ဒါဝေဒနာကတာရတယ်အမှတ်ကအယုတ်ဆိုးတယ်လို့ထင်တော့ဒုက္ခဝေဒနာကစိတ်ပေါက်တယ်ဒီမကောင်းတဲ့ဒီဝေဒနာလာတာမကောင်းမှလိုက်တဲ့ဒီဝေဒနာလာတာအကောင်းမှလိုက်တဲ့ဒီဝေဒနာလာတာမကောင်းအကောင်းကြားတယ်လေဥပ္ပကဝေဒနာလာတာပဲအဲ့တော့အမှတ်နဲ့ဒီခံစားမှုနဲ့ဟာကလောကကြီးမှာအမှန်အရေးကြီးတယ်လို့ဆိုပြီးတော့ဘုရားမြတ်စွာကဒိညာအမှတ်ဒိညာခန္ဓာဝေဒန
eri leba malo de, sira dai huda miya ngasegu, teng kare kanda lu, huda miya swaga nameta de, pablo teng kare kanda nameta dongo suro, o sira naso de, lo sore de yaga pani de ku, sira naso de, lo sore de yaga piu bin sima dado, pali lu teng kara de, era jo, sira nago nameta bido, jane sira dai ngasegu, teng kare kanda lu, huda miya swaga kanda ngapa da shi de, kanda ngapa ga lo lu ni da. Eri kana ngawa bongle lu shi yin bukgu name bola la. Nami pinya ba bukgu elu mshi ba bu. Tadawa lu name na bola la. Tadawa lu mshi ba bu. Du lu biola biola di kana ngawa be shi de. Nga lu biola biola nga sore akang te mshi ba bu. Yatabi inga tambara hodita do dato idi.
Ewan kan de du dan de du ho di da do di da mu di. Inga namara winyo li bi. Adi di du. Pwesi bong sung asao myao. Rato i di da do lu du amya si nin duabu. Yatha ko an nami pinya di. Ho di yada phe bo la da ke du ewan iya du. Kan de du yo na na bya kan na nga waru di. Tan de du tin sya bong sung si ja gu no. Tato di tamu di tato wahu ko wopyu gu. Tamu di man nami pinya di. O di yo na na ba ma kwe bya ga. Tima bwe ya phe bo yu la ya we da di. ยกขันธ์นั้นเนี่ยคนน่ะวรณาติญญาติงคาระวิญญ์ဆိုတဲ့နံခန္ဓာ၄ပါးဒါပဲရှိတယ်ဒါပဲရှိတယ်သူတို့အလုပ်လုပ်နေတယ်ဒီသူတို့ဘောင်းမိပြီဆိုလို့ရှိရင်ပြင်တာတတဝါလို့နာမည်ခေါ်ထားတတဝါလို့တည်းရဲ့မရှိပါဘူးကိုယ်ကိုယ်လို့တည်းရဲ့မရှိပါဘူးဒီဥပမာလဲလို့ပြောတာလာပါလဲဟိုမှာလဲကြည့်လာပါမင်းဘာလို့ပြောတာလို့ ดิเล่วินยูပြောတာล่ะดาดาก็บ่าတော့ถ้าวินยูเว้ยแล่ล่ะบ่ถูกดาล่ะบ่าတော့ดาก็แล่ไปเว้ยดาแล่ล่ะบ่ถูกเอดาก็นี่ๆบ่าတော့ดาก็แล่ไอ้เว้ยดาแล่ล่ะบ่ถูกโนเมย่เว้ยนะอ้าลงป้องได้ก็แล่ผิดตาเว้ยแล่เยรู้တော့ตีจ้าတော့ไม่ရှိกูอ้าลงป้องได้ก็แล่หลุบ่ล่ะแล่หลุนําเมตัดยาดาเว้ยตะเกเราะแล่เว้ยสิมะแล่วินยูเยแล่ไปเยเออตุแลอสอู้ฤทธิ์สิเดเอ้อดาเว้ยสิเดแลสรแล้วอย่าวุฒุตีจาไม่สิปุโลเว้ยเอ้อดิโลเว้ยดิขันธ์ละโกแลยุดาบ่าดาหยุดดิเลยอะตินคุณน่ะดอดาเว้ยดาบ่าดากะนันเตยะเลยนันเตยะเนี่ยก็สังขารไอ้ขันธ์ละเลยเออตินคุณมันนี่แหละดาบ่าตินญะขันธ์ละเลยตินคุณขันธ์ซ้านี่แหละบ่าวรณะขันธ์ละเลยดาเว้ยสิเดดาเว้ยสิเดเออยุคนันขันธ์ดาเว้ยสิเดตินโลขอยะเดปุกกูไม่สิบ่าว เตนโลขอยะเดตัตตวะไม่สิบ่าวอกางแท้ไม่สิบ่าวยะถาปะไดสากัตถะเดอาการันติโพสติเอวังปะไดสาอัธยาเดตรีรันติโพสติอัฏฐะเดตงไตเตวาจีนเวอาภิญญะยาสุบงอสอหงูปะไดสาสุบงซวยมีด้วยกาฉีฤอาการันติเอ็งจ้องเสยมันตะไตตานิยาฐานะอาวาตะหุฤ โพธิยตาขอปัญญาตมุอัตตะเกตุเอวังอิยตุอัธยาเดอโยอเสอจ้อเสยฤพั่วเจอตาสุอัตโตอิยญะโกพ้นอัตโตอิยญะโกปะไตสาสุบ้องซวยมีด้วยกาดีทะเพียงตรีรันติตุโกงะโกขันธะโกหุฤปะหุสติขอปัญญาตมุอัตเปติตะกาเด้ขันธะโกแลได้ยังไม่ရှိกูเอ็งโซเดอะอย่าวุฑุโกจีซั้นเด้ดากะต่ายเว้เป็นเอ็งโด ดาก็อุบฤเว้เบ้มะละติเอ็งดาก็ดีๆถุ่ยหยอกเว้เบ้มะละติอ่าเอ็งเนี่ยรู้တော့ตีจําไม่ใช่ป่ะกูดาดิป้องไล่တော့เอ็งรู้ตะมุจ่าดาป่ะเว้เอ๊ะดิรู้ป่ะเว้ดาก็บาดาดายกขันธ์น่ะเลยเอ็งยกอตันถั่วนี่ดาบาดาตัตตะยกแท้อ่ะเว้ดิยกขันธ์น่ะใส่ไปเว้เอ้ยอตันถั่วป่วยยังบดุก็ล่นสอไปนูสิทธิ์ก็ล่นสอไปนี่แหละเลยสิทธิ์จีล่ะสรุปแปลว่ามะแล้วสิทธิ์ไส้ตัวก็แล้วล่นสอไปนี่แหละเลยอ่า ရှိတယ်အကုန်လုံးတခုစီတခုစီစုပေါင်းလိုက်တော့မှအိမ်လို့နာမည်ပေါ်လာတကယ်တော့အိမ်မရှိပါဘူးအဲ့ဒါလို့ပါပဲအယိုးတွေအကျောတွေအသားတွေအဲ့ဒါတွေစုပေါင်းလိုက်တော့မှကိုလို့ပေါ်လာအယိုးတွေအသားတွေဒါတွေကလည်းရုပ်တရားတွေစုပေါင်းနေတာရုပ်ရဲ့အစိတ်အပိုင်းကလေးတွေကပေါင်းထားတယ်ဘယ်မှလဲကိုလို့တည်းရဲ့ဖြစ်ရှိတို့ ติติชาชาปะเสียกูเบ้สิรุเบ้มาไม่สิบุดิขันธ์5บะเบ้สิเดยุคขันธ์จีเดกะอตาฤอโยฤอจ้อฤอเยฤดาฤสุบ้องไล่เดกะมากูโลပြောยาดาเบ้เบ้มากูได้ใหญ่สิโดไม่สิบะเบ้ล่ะใต้ก้าวน่ะใต้ก้าวน่ะใต้ก้าวน่ะเตสุโยกาดารุยันตังตะพยาปารังวะอคายติเอวังตุญญานามรูปังอัญญามิญญะตมายุตังเตสุโยกาอโยจโญเนอะตินต้วยกะ ပေါင်းဆိုင်၍မိနေခြင်းကြောင့်ဒါရုယန္တံသစ္စာကိုလို့မင်းသမီးမင်းသားယုတ်သည်သာယာပါရံဝါသွားရာကကုန်ပြပါရရှိကုန်ခဲ့သူခါယတိရှုသူစိတ်တွင်မှတ်တည်၍နေရလေ၏ဧဝံဤသူသုံးညာအနှင်းသာရာအတ္တမဖဲ့အသက်မှကင်းစိတ်သောနာမရူပံယုံနာနှပြငါခန္ဓာသည်အိညာမိညာသမာယုတံအချင်းချင်းကပေါင်းဆံမိသည်ဖြစ်၍သာယာပါရံဝါသွားရာထိုင်လျောင်းတို့ရာပြောင်းလျေအကြောင်းအားလျော်စွာပြပါရရှိနေတကယ်သူ
Kaya di yona naba makwe biaga amya saidwe matinwe niya le da di. Nusura yosa adinya neye nedro ati. Uga ayodwe gu yone swe biro ga ku. Nese na duga nese. Uga ngu menemi shuba duga ngu. Kaliri ga sei mashihi buli dey dana halara. ออกกันนี่ปิ๊ดโดเนี่ยอายุชะดาเว้ยแต่บ่ตู้บ่ทินกันเลยดาอายุอ่ะอายุโหลบ่ทินกูตะแกอัตเสิโหลทินตัวไปดิเสสุโยกาอายุจ้นเนี่ยอะเถนด้วยกาป้องสาล้วยนี่จริงจังดารุยันดังเตตาโกโหลมิ้นมีมิ้นตาหยุดดิตะเปียบารังวาตวายากากุมเปียบาราชีบุงแกตูลูกรู้ป่ะเว้ยที่ยุคเตยันนันเตยาเนี่ยตรุนึกป้องไห้ดอตัวอ่ะอย่าหลุช้าไปดอนี่ดอ ที่ยุคนั้นเนี่ยพระบารมีเดโลขึ้นน่ะหมอบตัวเจ้าเนี่ยตัวเนี่ยหลุสุบาระบ่พ่อนี่กูหลุนี่แหละดิอตันไปหาเลยตัดตายุคยุคเนี่ยแหละอดิวนวนเดโลပြောบาระบ่นี่สิทธิ์นี่กาดิตีเสียจริงเนี่ยเตย่าโหหอนี่တော့สิทธิ์อสวนจองอตันนี่ถั่วนี่สิทธิ์ษาตัดตายุคโหเลยไอ้นี่สิทธิ์จองอตันถั่วนี่ดาเว้ยดิแท้พ่อนี่หลุပြောเสียได้ใหญ่ไม่สิกูงาหลุပြောเสียได้ใหญ่ไม่สิกู ตัดได้อยู่ตัดได้สิเดไอ้นี่တော့ဒီယုံနာနှစ်ပါးကိုနားမလဲတဲ့သူတွေကဒီတဲ့ဝင်ပြီးတော့ပုတ်ကိုတတ္တဝါသူငါနဲ့ဒီလိုလုပ်နေကြတာအဲ့လိုလုပ်ရတာတယောက်တယောက်ဆွဲလမ်းပြီးတော့လောကီရေးရတယ်ညပြီးတော့အပယ်လေးပါးသွားကုန်ညအမှန်ကတော့ခုနကဒီကျိုးနဲ့အဲဒီကျိုးဆွဲတတ်တဲ့သူကကျိုးဆွဲလိုက်လို့တစ်သားယုတ်ကလေးလုပ်နေတယ်လို့ပဲဒီယုံနာကန္တာလည်းပဲခန္ဓာကိုယ်ကြီးမှာအတွင်းကစိတ်ဓ
ขณะกว่าได้เบญนามาสุเนตรงนูสรติกกงเนติกกงเนอนุปันนาอุปิสันติอุปันนาปิ ติงคาระยุคนั้นนบติงคาระเตยารุติไนสันนวาวะอเมเพชิเลยอติเสสะโตจีตาติวินาตัตตะตมุปมาสังโจสังเวติโมเจจองปอถั่วละหังสังนันเนดูละเลกงตะติสาธุสาธุสาธุนี้ติงคาระဆိုတဲ့ခုနကစိတ်တို့အတန်တို့ကဘုန်းနဲ့ဘယ်နေရာမှာစုထားတာမရှိဘူး ยุคฉินเนี่ยเปลี่ยนเนี่ยสိတ်ยุคเนี่ยปอล่ะเนี่ยปอล่ะတော့သူ့ကြောင်းยุคတရားတွေတွေလှုပ်ရှားပြီးတော့တခုနဲ့တခုထိကြိုက်ပြီးပထဝီတတ်ချင်းပါပဲပထဝီတတ်ချင်းထိကြိုက်ပြီးတော့အတန်ထွက်လာရအတန်ထွက်လာတော့လဲတွေ့ကြရအတန်မျိုးမထွက်ပဲနဲ့လေတန်မျိုးမထွက်ပဲနဲ့စိတ်အလိုအတိုင်းဝိညာဉ်ရုပ်စရာပါတယ်အဲ့ဒီဝိညာဉ်ရုပ်ကပဲ့ကင်ပြီးတော့ကိုအတန်ကလေးတွေပေါ်ပြီးတော့လာတာခွန်ကြ
ကိုယ်စိတ်နဲ့ကိုယ်နဲ့ကိုယ်ဖြစ်နေတာတဲ့ကြောင့်ငကိုကစူပြီးဆောင်ပြီးမရှိပါဘူးချက်ချင်းပြောအဲ့ဒီပြောလို့တဲ့စိတ်ကြောင့်ရုပ်တွေဖြစ်အဲ့ဒီရုပ်တွေမှာငကိုကကံ့ညောင်းဖြစ်တယ်ဒီဘုန်းကြီးတို့လဲလဲလဲကြောင်းမှာအားကောင်းမှာကံ့ညောင်းဖြစ်တဲ့ရုပ်တွေရှိတယ်အဲ့ဒီရုပ်ထဲမှာပထဝီဓာတ်နဲ့နောက်ထပ်ဖြစ်တဲ့စိတ်ကြောင့်ပထဝီဓာတ်နဲ့ပထဝီဓာတ်ကဘ
ကိုယ်ကလည်းဒီကိုယ်စီကပကုန်းဖက်လာတာပဲဘယ်သူမှမရှိဘူးဘုရားမဖန်ဆင်းတဲ့သူမရှိဘူးစိတ်နဲ့စိတ်တစားရုပ်တတ်တာရုပ်ဒါပဲရှိတာပဲငါကခန္ဓာကိုယ်ထဲမှာလည်းစုပြီးဆောင်ပြီးဘာမှမရှိဘူးစိတ်ကောင်းတာစိတ်ကောင်းတာဒီစက္ကူပတာရနဲ့ဒီရူပယုံနဲ့တိုက်ခိုက်တဲ့အခါမှာစက္ကူဝိညာဉ်စိတ်ဖြစ်လာတယ်အဲ့ဒီစက္ကူဝိညာဉ်စိတ်ဖြစ်လာဘုရားမဖန်ဆင်းနိုင်ဘူးအဲဒီ
ကြောက်နေလူရကံတာကြောက်နေမိနေတွေ့တဲ့အခါမြောင်နဲ့တွေ့တဲ့အခါမိထတာပဲဒါကလူတွေကမကြောက်ဘူးကြောက်နေမိနေတွေ့တဲ့အခါမှာမိထတာပဲကြောက်ထဲမှာမိပါလားမပါဘူးနေထဲမှာမိပါလားမပါဘူးလာရောင်နဲ့စန္ဒရကံတာကြောက်နေတွေ့တဲ့အခါမှာရေဖက်တယ်ခုဒီလက်ဆန်းလို့
ตะยาตะลุตะมิวะนะลงทวนปิ๊ดတော့กรรมฐานยาวมาเลยเนี่ยตะยาနှလုံးသွင်းလို့မျက်စိနဲ့မြင်လောဘမဖြစ်ဒေါသမဖြစ်အကုန်လုံးပေါ်လေလောဘဒေါသထိပြီးတော့တရားတမျိုးနဲ့အကြာကြီးနေရမယ်အနိစ္စဒုက္ခမရှုသေးနဲ့ ဒီကိုယ်စိတ်ကိုဘယ်လိုထိန်းထားရလဲဆိုတဲ့ဥစ္စာသိရမယ်ဒီတရားတွေကိုလည်းနားထားလို့သိရမယ်ပုဂ္ဂိုလ်တ္တဝါသူငါမရှိဘူးယုံနံတရားတွေသာဖြစ်နေတာလို့သိရမယ်အဲ့ဒါလို့ဆိုလို့ဒီတရားနှလုံးသွင်းလို့ပေါ့လေသီလတွေစင်ကြယ်ပြီးပြီဆိုလို့ရှိရင်ရှေ့မခက်ပါဘူးမနေ့ကပြောသလိုတရားလွှဲထားတဲ့ရပါတယ်သီလစင်ကြယ်ဖို့စိတ်ကအဟုတ်လိုချင်ဖို့သာလိုတာဒါမှမဟုတ်ပါရမီဖြစ်တဲ့ပုဂ
ตัวอโจฤทธิ์ขึ้นนี่ล่ะเบลุน่ะเลยได้อาการจ้ะรู้สิเลยอกุตุจี้ๆเจ๋ยๆไม่ผิดกูสุละตอดาบันผิดบีนี่เนาะอเปมจ่าหรอกโหแต่มหาตอดาบันนี่หรอแท้พี่หรอเบ้ก็ไม่รู้กูบ่ดีบัวก็เตลุจริงเนาะอเปมจ่าหรอกกูสุละตอดาบันผิดบาบีละก็สิเจ๋ยนี่แหละกูพี่แล้วยุคนี้นานฤดาสิดาปกโกตัตตวะตุงาไม่สิกูโหลตีนี่แหละกูเอ้ยพี่รอเอ้ยไม่ตันก้องเนี่ยบวชจี้เนี่ยบาพี่หรอยีดียาดาเนี่ยเฉิงชုံးเย็นจ้ะเลย
Sula do da pano nama da da tang waya mi da do. Kengka wudala nga nyan so de usaha. Yuma ga niya bama masi do. Bama masi do. Paya le paya adai ti de. Yuna le yuna adai ti de. Ada. Ada kong wenyen kong siwa masi bu sula le adai ti ni de. Pansen le do masi bu sula le adai ti ni de. Ako mu yuma ga niya masi bu. Dalo kengka wudala nga wudau di do koba de. Tila da sin jeni. Di ke kau tak nak buat ni ku, puni biar biran aku nak le. Tiada senjaya buat dalam le. Entah tu soalnya sulap atau apa macam, bi di bermina mah bermacam apa pula. Widau dah tiada sejaya ini je madem nontan sendiri. Le enti lah, sama tak jauh. Tapi jauh ada yang pergi senjaya tu, sejauh ni dah gua. Tiada lepas sudah puni dia tu, lepas biar. Lurin le pahar apa? Kau nak adi? Indriya, indriya ku setung dari sadi, sangsi dia tiada. Ayeh cium le. วิโตดาติละสิทธิเหญิญเจมะติณนนตสินติเลอินติละตมถะจองแต่จวะเลยังไปสินเจโตสิทธุเนตกวาตมถะสระพะยาอายุนี่ตมถะผิดตาบะเปอโยสุโยสุโลใส่ใส่ใส่นี่ตมถะผิดตาบะเปวิโตดาติละสิทธิเหญิญเจมะติณนนตสินติเลอินติละตมถะจองแต่จวะเลยังไปสินเจโตสิทธุเนตกวาเกงกาอุตระณะญาณีโก เดติวิจิกิสาเปกว่าနိုင်ပြီအယူမှမရှိတော့ဘူးလေခုနကပြောလိုက်ဘူးမလားအယူမှတွေမရှိတော့ဘူးယုံမှန်တန်နေရာမရှိတော့ဘူးသိသိချာချာဆုံးဖြတ်နိုင်ပြီကင်ကာဝိတ္တနာညာနီကိုဒိဋ္ဌိဝိจิกိสาเปกว่าနိုင်ပြီဝိတ္တုတိညာအမြင်တန်သောပုဂ္ဂိုလ်သည်သုလသောတာပန်သောနာမသောတာပန်ဖြစ်ပုဂ္ဂိုလ်စဉ်နှင့်စနစ်တူတန်းသုလမန္တိသောတာပန်ဖြစ်လေတော့သည်ဟိုမဟာသောတာပန်အစစ်ကတော့အဘယ်ကိုတခါတည်းမကြတော့ဘူး
ဒီစီကိစ္စမရှိတော့ဘူးဒီစုလသောတာပန်ကလည်းပဲခဏတည်းချက်ဆရာသမားတွေဟောတာလို့မို့မိစ္ဆာယုံမရှိတော့ဘူးယုံမှန်တန်ရာဦးစီကိစ္စမရှိတော့ဘူးစုလသောတာပန်ဆိုတာမဟာသောတာပန်ကဒူးလို့စုလသောတာပန်နောနာမံစုလသောတာပန်မြည်ပြီးဟောဒီဖြစ်တော့ဤတတော်ထို့ကြောင့်တဒါတံတို့စုလသောတာဖြစ်စေငါဖြင့်ကေကာလုံးမြောက်ဝိတုဒ္ဓိရောက်ဖို့အကျိုးငါ
ว่ายังไม่เฉยกังเสอาดงล้วยกำเนิดเฉยมาที่พระพุทธมูลาได้เฉยพ่อหญิงตีดาโก้กับพระพ่อรองมือตีได้เฉยพ่อหญิงตีบีดาพ่อหญิงไปไม่ในในพ่อในได้เฉยว่ายังไม่เฉยกังเสอาดงล้วยอยู่ตะเวดตะลันลุนจูบังเลยสันตาอาทุดินลีดอดดี เมกะปิสิมาเมกินชิบบาเตนบ่อะตั่วบลาก้องถ่าเนาะเมกะปิสิยาเมษาเดฐิตะเพกะอมะเรตัมมาเดฐิตะเพกะอายุมันเวก้องไหลตาก้องไหลตาเอริเตยะกูขอดอมุเดอุสาบุฑะเมสวายะสิปะทันเตยะรอสิปอนเนาะเตยปิรออายะเสียก้องน่ะเวนันนะปะการาฐานานิโพธิดานิธามุนีนาอนันตะนยาปะทานังหุนเดอนันตะโกสรัง อิทายอนันตเนยตมันตปทังจัญญะเจตนาโรจีไนมุนีนามุนีทุฏฐิงพยาสินทีนันนะปะการะฐานานิเหตุอารัมมณะสาธิญาญะอะจังเตยารุกุโพธิฐานิตะวินุฑาญันโดราภิญอุสวาจะนะปิริมะละยิงญะลาเวเนติเสรอมุเกลีติอนันตโกสรังอะสงมะสิกุงอองติติญันโดอิทาจะสายาผิดโดมุโดตังอนันตเนยปะฐานัง ญาณญาณปวยเยนิยงจวยตาจี้เจญญ์หมดทุปทังเดธนารอจี้กูวุนเนตะตะตะคาจุงเกซวาภิญจงลาติกายอุภิญตัยฤณีใจละซวาสีโคกระโดบาอีพะยาอามีน